ပြီးခဲ့တဲ့တပတ်အတွင်းစစ်ရေးသတင်းတွေအနေနဲ့ကတော့တရုတ်နိုင်ငံခွင်မိန်မြို့မှာတရုတ်နိုင်ငံကကိုယ်စားလှယ်တွေနဲ့ရှမ်းပြည်မြောက်ပိုင်းကညီနောင်မဟာမိတ်တုံးဖွဲ့ကကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးခဲ့ကြပါတယ်အလို့ဆွေးနွေးပွဲအပြီးမှာလာရှိုးကိုထိုးစစ်ဆင်နေတဲ့ကိုကန်တပ်ဖွဲ့ MNDAA နဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ကတရုတ်ပြည်ကွန်မြူနစ်ပါတီတာတရအချိန်ဗဟိုကော်မတီအစည်းအဝေးနဲ့တိုက်ဆိုင်နေတဲ့အတွက်ထိုးစစ်ကို14ရက်နေ့ကနေ18ရက်နေ့အထိရပ်ဆိုင်မယ်လို့ကြေညာခဲ့ပါတယ်ကျင်းပထားတဲ့ရက်တွေအတွင်းစကောက်စီဖက်ကတော့လေရင်ဘုံကျဲမှုတွေကို MNDAA ဌာနချုပ်လောက်ကైအပါဝင်ရှမ်းပြည်မြောက်ပိုင်းကစစ်ဖြစ်နေတဲ့နေရာတွေရောစစ်မဖြစ်တဲ့နေရာတွေကိုပါလှုပ်ဆောင်ခဲ့ပါတယ်။အပြည့်ရက်၄ရက်အတွင်း MNDAA ကစကောက်စီစခန်းငယ်တစ်ခုကိုတင်ပိုက်ခဲ့တယ်လို့ TNL တွေကလည်းစကောက်စီစခန်းငယ်၅ခုကိုတင်ပိုက်ခဲ့ပါတယ်။ဇွန်လ19ရက်နေ့မှာတော့တိုက်ပွဲတွေအပြင်းထန်ပြန်ဖြစ်နေခဲ့ပါတယ်။မန္တလေးစစ်မျက်နှာဖက်မှာတော့ဗီတုကာကွယ်ရေးတပ်မတော် PDF တွေကစခန်းတွေထပ်မံတိမ့်ပိုက်ခဲ့တယ်လို့စင်ကူမျိုးကိုလည်းထိမ့်ချုပ်နိုင်ခဲ့ပြီးမန္တလေးမြို့အနားထိရောက်အောင်ရှေ့တိုးနိုင်ခဲ့ပါတယ်။ရခိုင်စစ်မျက်နှာမှာတော့တန်တွဲနဲ့မောင်တော်မျိုးတွေကိုအရခတ်တတော်ကဆက်လက်ထိုးစစ်ဆင်နေပြီးတန်တွဲမျိုးကိုအတော်အတန်ထိမ့်ချုပ်ထားနိုင်ပြီဖြစ်ပါတယ်။ကချင်စစ်မျက်နှာမှာတော့ဗမော်နဲ့မိုးမောက်ကိုအင်အားဖြည့်လာတဲ့တန်ချက်ကကားရီပါတဲ့ရင်တန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခတ်ခဲ့ပြီးတိုက်ပွဲတွေပြင်းထန်နေခဲ့ပါတယ်